Ming lala. Isha Pacific International University ko yashi ni le bo no. So di kini ka asa yai ko season shi lo. Tapi me pian lo bo no. Campus ko le ta me. So okay. Like it. Tame. Let's go. ဒီကလေဒီတလောက်ဒီဘန်ကောက်မြို့ပေါ်ကအကြောင်းနေနဲ့မတူပါကြဒီကကျတော့ဘယ်လိုပြောမလဲအရင် isolated ဖြစ်တယ်လို့လည်းနည်းနည်းခံစားရတယ်ပေါ့နော်ဆိုတော့ဒီဘက်မှာကကျတော့တော့ပတ်တော့နည်းနည်းရောက်တယ်ဒါပေမဲ့အရင် agent နေဆိုတော့ပြင်ဦးလေမြန်မာပြည်မှာဆိုပြင်ဦးလေပုံစံမျိုးပါသေးလားပြီးလို့ရှိရင်ဒီကျောင်း campus ထဲမှာပဲဆရာကြီးလေးဆောင် main လေးဆောင်နေရတယ်အပြင်ဆောင်နေပါလိမ့်မရှိဘူးလို့တော့ထင်တာပဲဒီမှာဘာမှမရှိဘူးပေါ့နော်ဆိုတော့ဒီဘက်ကဆိုလို့ရှိရင်ဆရာကြီးလေးအဆောင်ပေါ့နော်ဆရာကြီးလေးတည်တတ်နေရတယ်အာ room share နေရတယ်ပေါ့နော်ဆိုတော့ဒီဘက်ကကျတော့မင်းကြီးဆောင်နေမင်းကြီးဆောင်နေရှိရပါတော့ဆိုတော့အဲ့မှာမင်းကြီးတည်တတ်နေရတယ်ဆိုတော့ခွဲနေရတယ်ပေါ့နော် Okay ဆိုတော့နောက်တစ်ခါ campus ကိုသွားလေ့လာမယ် Let's go ဆိုတော့ဒီမှာကဘောလုံးဝင်ရှိတယ်။ကျောင်းထဲမှာဘောလုံးဝင်ရှိတယ်။ဆိုတော့ကိုဒီနဲ့အကြိုက်ကွာတည်တယ်မှာဘောလုံးဝင်ဆိုလို့ရှိရင်ဝင်ကန်ရင်ပြောရင်းနဲ့ကန်ရင်းလာတယ်။ Okay, by the way ဒီနေ့ဒီကွင်းထဲမှာဘောလုံးကန်တယ်။ကျွန်တော်ရန်စစ်ကကျောင်းသားတွေ APIU ကကျောင်းသားတွေ ਨੇ ချိန်ပြီ။တော်မလားဘောလုံးကန်နဲ့ဟတ်ပါဘူး။We are the dreamers. Let's make it happen. เจ้าเนี่ยก็ยောက်ละတော့လေเนี่ยบลูစိတ်แท้มาคันซ่าไล่เลยဆိုတော့ปิ่นอุ้งเลียงกันโนยิได้ยောက်ตัวตัวคัน What ปั้นนี่ชื่อกันนี่ชื่อเนี่ยปิ่นอุ้งเลียงก็กันโนยิได้โหลงอ่ะลงอ่ะเปลี่ยนยောက်ตัวตัวเลยกว่าดีดอมล่ะสိတ်แท้มาอะไรเนี่ยผิดตัวไปมั้ยตามมั้ย Let's go Okay so အခုကတော့ faculty of religious study ပေါ့နော်ဆိုတော့အပေါ်သွားလိုက်လာမယ် Let's go အပေါ်တက်မယ်လား Come on now from the mind lead Queen ကိုကကျတော့ဘယ်လိုလဲဆိုတော့တောတောင်ကြီးခြေထဲမှာနေရတော့နည်းနည်းသဘောကျတယ်ကွာသဘောကျရဲ့ဆိုတော့ဒီကနေ့ဒီလိုနေရာမျိုးပေါ့နော်ဒီလိုအကြောင်းမျိုးကတော့ကိုရီနဲ့တော့ကြိုက်တယ် background ကိုကြည့်လိုက်အောင်နော် background အရင်မိုက်တယ်တရားတောင်နေကြားထဲမှာဆိုတော့လေတစ်ပင်နေနေပါလိမ့်နဲ့ဆိုတော့ရမ်းမိုက်တယ်ကျွန်တော်ထင်တယ်အဲ့ဒါစာကြီးတိုက်ရှင်တယ်တရားစာကြီးတိုက်ရဲ့ဟိုဘက်ကတချို့ faculty တွေရှိတယ်ဟုတ်တယ်အဲ့လိုအဲ့နာစာကြီးတိုက်ကြီးအရင်တစ်ခါတော့ရောက်ဖူးရဲ့ဟာပြီးတော့တစ်ခါအဲ့ဘက်ကိုပြန်သွားကြည့်မယ်လေနော်ရာတိတို့ကဖြူဟောရမ်းမိုက်တယ်ရမ်းနေလို့ကောင်းမဲ့အနေထားမျိုးပဲနော်ဖာမလာဒီဖက်ကတီအရင်သွားကြည့်မယ် Let's go အပေါ်မှာချာရှိရပါတော့အဲ့မဲ့ကျွန်တော်အခန်းနေပါလေတော့ကျွန်တော်ဝင်လို့မရလာဘူးမရလောက်ပြင်မယ်လဲသွားလို့ရတဲ့နေရာလောက်ထိတော့သွားကြည့်မယ်လေနော်ဖာမလာ
ဒီနားတော့ရောက်လာပြီ faculty ကိုဆက်လာပါလေ religious study လာအဲ့ faculty တော့ရောက်လာဒါပေမဲ့ဒီကျောင်းကနေကံမပါဘူးဆိုတော့လေကိုရောက်နေတာဘယ်နားလဲလည်းမသိတော့ဘူးပြီးလို့ရှိရင်ဘယ်ဟာဘယ်နားလဲဆိုတာလည်းမသိတော့ဘူး faculty ရောက်လို့ရဘယ်နားဘယ်စာသင်ခန်းရောက်လို့ရမှန်းလဲမသိဘူးပါနော်ဆက်တာပြန်ဒီတိုင်းပဲတော့ချိမယ်ခုနောက်ထပ်တော့လို့ရမှန်းမသိလားတော့ချိရအောင်အေးပန်းမီနေလားလိုက်ပုံမယ် let's goလာလေဒီလာပန်းမင်းနေပါရင်လေဒီကကျတော့ဘယ်လိုဆိုတော့တောင်ပေါ်မှာရှိတဲ့အကြောင်းလေးကွာဒါပေမဲ့ပန်းမင်းနေလေရမ်းရင်ဆိုင်တာဆိုတော့သူကလည်းသူတော့လှနေရမယ်နော你叫啊呀你留不了了我叫了。你现在是要还是要呀对呢所以我告诉你你要不要买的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 你要不ဒါကတော့ဒါဒီចောင်းရဲ့မြေပုံပေါ့เนาะဆော်မြေပုံအသေးစိတ်ပြထားတယ်ချစ်မချစ်မလာခဲ့ဒါတော့ကျောင်းရဲ့ library ပေါ့နော်ဟုတ်ကျောင်းသားတွေစာလုပ်နေရယ်ဝင်ကြည့်လို့ရတယ်ဒါပေမဲ့စုလို့မရဘူးပေါ့နော်ဆိုတော့ဒီတိုင်းလေးခဏလေးပဲဝင်လေ့လာမယ်စကားတော့မပြောတော့ Okay let's go let's go Thank you ပါစာချင်းကလည်းကြည့်ရယ်နော်
campus ခုလုံးလဲရှောက်ကြည့်ပြီးပြီးသွားပြီပေါ့နော်ဆိုတော့ campus ကကျဲတယ်စသဖြင့်အရင်နေတော့ဘာတော့နေတော့လဲဆိုတော့နေခုနေပဲဒါပေမဲ့ campus ခုလုံးရှောက်သွားပြီးတော့ခွေချွေလဲမပြောမောလဲမမောဆော့ဒါအတော့ကျွန်တော်ဒီ APIU campus တို့ဗီဒီယိုလေးအဆုံးသတ်ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုလေးအဆုံးသတ်ကြည့်ရှုပြီးကြတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါတယ် Don't forget to like and subscribe my channel See you